มิงลาวาชินในฟลอสชาแนลมาจะเลยไปเนาะชิปโป้ก้าวเนี่ยยังส่งมูจ้าซีตากูจูเลยลูกสาวมาพี่ป่าเลยป่าวเป็นซีรีส์ยาโร่ก้าวเนี่ยมูทำเป็นซาโซเนี่ยงาโซมาซามูทำเป็นซาโซเนี่ยนาโซมาตากูทำเป็นซาโซเนี่ยงาโซมาเดจ้าทำเป็นซาโซเนี่ยชิโซมาก้าวเนี่ยมูเนี่ยซามูโชว์ซาลีมาถ่ายยาบาบีตากูเนี่ยเดจ้าก้าวมีสิจ้าดูชอลลูบีจูนัยมาเลยဒီနေ့မှာတော့မုံကြာစီတာကူကျိုးကိုရောင်စုံလုံးမှာဖြစ်လို့ကာလာအဖြစ်ဒီမွန်လိုက်ဖြော်ရည်စီအစင်းရောင်လေးနဲ့ဖြော်ရည်စီအနီရောင်လေးနဲ့နှစ်ခုအသုံးပြုမှာဖြစ်ပါတယ်မိမိမှာအစားအသောက်စိုးစေးပေါ့နော်ဖူကာလာရှင်ဖူကာလာကိုသုံးလို့ရပါတယ်ဒီလိုဖြော်ရည်စီသုံးလို့လည်းမုံကြာစီရဲ့ရတာကိုတအားကြီးမထိခိုက်သွားပါဘူးရှင်ပထမအဦးဆုံးတာကူကိုရေဆေးပြီးတော့မှရေစိမ်ပေးထားရပါမယ်အဲ့ဒါဆိုလို့ရှင်တာကူကမျက်စိလည်းပျောက်လွယ်ပြီးတော့ကြိုတဲ့ခါမှလည်းအရင်အချိန်ပေးစရာမလိုတော့ပါဘူးတာကူကိုစကားနဲ့ရေပြောင်ဆေးပြီးတော့မှရေစိမ်ပေးပါနော်ဖုံနဲ့အညစ်ကြေးလေးတွေမပိုင်ရန်အတွက်ဖြစ်ပါတယ်မုံကြာစီလုပ်ဖို့အတွက်မုံနဲ့စနယ်ပါမယ်ကောင်းညင်းမုံ၅စွန်းဆံမုံ၂စွန်းထည့်လိုက်ပါတယ်တကယ်လို့ကောင်းညင်းမုံကို၁၀စွန်းထည့်မယ်ဆိုရင်ဆံမုံကိုတော့၄စွန်းထည့်ပေးရမှာဖြစ်ပါတယ်အဲ့ဒီချိုတိုင်းမိမိစိတ်ကြိုက်ပွားပြီးတော့လုပ်လို့ရပါတယ်မုံကြာစီမနေခင်မုံကြာစီပြုတ်ဖို့အတွက်ရေနွေးလေးအရင်တဲထားပေးလိုက်ပါမယ်မုံကြာစီလုပ်ဖို့အတွက်ဒီဆံမုံနဲ့ကောင်းညင်းမုံအရောတဲကိုရေခွက်နွေးနွေးလေးထမင်းစားစွန်းနဲ့၅စွန်းထောက်ဆုံးခံပေါ်တော့ထည့်ပြီးတော့ဖြည်းဖြည်းချင်းလေးပဲနေပေးရပါမယ်တခါတည်းအကုန်လုံးလောင်းမထည့်ပေးရပါဘူးဖြည်းဖြည်းချင်းလိုသလောက်လေးထည့်ထည့်ပြီးနေပေးရပါမယ်မုံနှင်းရဲ့နေထားကိုအရန်မပြော့လွန်အရန်မမလွန်ဖြစ်အောင်နေပေးရပါမယ်သူကဂျုံလောက်တော့တအားကြီးနေစရာမလိုပါဘူးမုံသားအယောင်၃ယောင်ခွဲမှဖြစ်တဲ့အတွက်လက်နှစ်ဖက်ကိုနန်းကရေဆင်အောင်သွားပြီးထပ်ဆေးလိုက်ပါဦးမယ်ကာလာ၃ယောင်လုံးမှဖြစ်တဲ့ကြောင့်မလို့မုံကို၃မုံခွဲပေးရပါမယ်မုံနေစဉ်တွင်ကောင်းညင်းမုံကိုဘေးနားမှာအရန်သင့်လေးစောင့်ထားပေးရပါမယ်။မိရင်မိမိမုံလုံးပြီးထည့်ဖို့ပုဂံလေးကိုလည်းဆင်းသင့်ပြင်ထားရပါမယ်။ကြောင်စုံမုံကြာစီမလုပ်ဘဲတကာလာရဲပဲလုပ်မယ်ဆိုလို့ရှင်ဒီလိုမုံအောင်သုံးမုံခွဲစရာမလိုပါဘူး။မုံလေးရွေးစာလုံးပါပြီလက်တစ်စနေထားကနည်းနည်းကြီးရတဲ့ကြောင့်မလို့ပါနော်လက်တစ်ရဲ့တဝက်လောက်လေးပဲလုံးပါမယ်။မိမိကတော့မိမိစိတ်ကြိုက်ပုံစံကိုလုံးလို့ရပါတယ်။မုံလေးတွေလုံးရင်လည်းလက်မှာကတ်လာလို့ရှိရင်ကောင်းချင်းမုံလေးလက်ကိုအနှဲငယ်တုပ်တုပ်ပေးပါ။မုံကြာစီကရေနဲ့ပြုတ်ပြင်းနည်းနည်းပွားလာအောင်မှဖြစ်လို့ဒီအလုံးလေးတွေကိုပေါ့နော်နည်းနည်းလောက်မှန်းလုံးပေးရမှာဖြစ်ပါတယ်။လုံးပြီးသွားပြီဆိုလို့ရှိရင်ဒီမုံအလုံးလေးကြားရဲကောင်းချင်းမုံလေးနည်းနည်းဖြူပြီးတော့နည်းနည်းလောက်ဒီလိုဘန်းလေးကိုလှုပ်ပြီးတော့လိမ်မိလိုက်ပါ။တစ်ခုနဲ့တစ်ခုမကတ်စီရန်ဖြစ်ပါတယ်။ဒီမုံကြာစီအဖြူလေးတွေကိုဒါဆိုရင်တပုံပုံလို့ရပါပြီ။နောက်ထပ်မုံကြာစီဒီကလာအယောင်လေးနဲ့ထပ်ပြီးတော့လုံးပေးပါမယ်။နန်းကဖြော်ရည်စီအစင်းရောင်ကိုလက်ဖက်စားစွန်းနဲ့တစွန်းလောက်ထည့်ပါမယ်။ဒီဖြော်ရည်စီကမုံရဲ့အရသာကိုအရင်ကြီးထိခိုက်သွားတာမျိုးမရှိပါဘူး။ဒီနေရာမှာဖူကလာထည့်တဲ့လူဆိုရင်တော့နည်းနည်းလောက်ရှော့ထည့်လို့ရပါတယ်နော်။မုံလေးကဒီလိုအယောင်ထည့်လိုက်လို့ခက်စီးစီးဖြစ်သွားတယ်မုံပြော့သွားတယ်ဆိုလို့ရှိရင်ကောင်းချင်းမုံလေးနည်းနည်းလောက်ထပ်ဖြူပေးပြီးတော့နေပေးနိုင်ပါတယ်။လက်ကိုတအားကြီးကတ်နေတဲ့အနေထားတော့မဖြစ်ရပါဘူးเนาะပြီးတော့လို့ရှင်เนาะဒီအစိမ်းရောင်လေးကိုလည်းစပြီးတော့လုံးပေးပါမယ်မုံလေးတွေလုံးပြီးထည့်မဲ့ပကံနဲ့ကောင်းညင်းမုံလေးတွေဖြူထားပေးရပါမယ်အားလုံးပြီးတော့လို့ရှင်เนาะမုံလုံးလေးတစ်ခုနဲ့တစ်ခုမကအောင်ကောင်းညင်းမုံထပ်ပြူပြီးနည်းနည်းလောက်ဝိုက်ပေးလိုက်ပါအခုဆိုရင်เนาะအဖြူရောင်လေးတစ်ပုံအစိမ်းရောင်လေးတစ်ပုံရပါပါပြီနောက်ထပ်တရောင်လုံးဖို့အတွက်ဖြော်ရည်စီလေးကိုလက်ဖက်စားစွန်းနဲ့တစွန်းလောက်ထိမ့်ထိမ့်ပြီးတော့ထည့်ဝါပေးပါမယ်ဒီနေရာမှာနန်းကပန်းအောင်လိုချင်တဲ့အတွက်ကြောင့်မလို့အနီရောင်ဖြော်ရည်စီကိုနည်းနည်းလောက်လျှော့ပြီးတော့ထည့်ခဲ့ပါတယ်မုံလေးနည်းနည်းလောက်ပြော့သွားတဲ့အတွက်ကောင်းချင်းမုံလေးနည်းလောက်ဖြူပြီးထည့်နေပေးပါမယ်အယောင်လေးတွေကတော့မိမိစိတ်ကူးရှိသလိုအယောင်လေးတွေဖန်တီးပြီးတော့လုံနိုင်ပါတယ်မုံလုံးရင်းလုံးရင်းနဲ့များလာလို့ရှင်တစ်ခုနဲ့တစ်ခုကတ်တပိုင်းနော်အတောင်မလို့လှိမ့်လှိမ့်ပေးရပါမယ်အခုဆိုလို့ရှိရင်တော့မုံကြာစီ၃မျိုး၃ယောင်ရပါပါပြီ။ဒီမုံကြာစီလေးတွေကိုရေနွေးထဲမှာအရင်ဆုံးပြုတ်ပေးပါမယ်။ဒီလုံးပြီးသွားတဲ့မုံကြာစီလေးတွေကိုရေနွေးပုတ်ပတ်စုထဲမှာထည့်ပြုတ်ပါမယ်။ထည့်ပြုတ်တဲ့အခါမှာသူကကြက်လာလို့ရှိရင်ရေပေါ်ပေါ်လို့ပေါ်လာပါတယ်။ရေပေါ်ပေါ်လာတဲ့အခါမှာချက်ချင်းမဆဲသေးဘဲနဲ့၁မိနစ်၂မိနစ်လောက်ထားပေးပါမယ်။
มงลงลีดีจะจ้าจะตัวเซียนด้วยพี่บาร์เอพี่เนาะมงจ้าซีเซบูด้วยยี่บิวลีเด็กแก่ทับิทับมาเมพี่เอเจพี่เรียเรามามงลงลีดีอ๋อแข่งเทสิงทับมาเมตัวดอลลี่ลายเรามงจ้าซีลีบ้าพี่ด้วยเนาะตาหูจะวัวด้วยเจวันลีดาบูตบูลาวเทบิโอจูบีบ้าเมยี่เชิงสายตาหูเชิงสายก็รู้มิมินเดตโลดูชอลลุยาบาร์เอตากูเมียเมียเนี่ยซาเจนเนาะเจเมียเมียเนี่ยตากูเลยที่จะประมาณนั้นเมียเมียเทวีรอจูนัยมาเลยเฮียสุลาวิสโลเชนเนาะแต่จ้าเทบามะแต่จ้าเปียวเอ็มีรอเฮียทัศสุลาลูเชนเฮียสิงห์ท่าเร่ตากูเทบามะตากูว่าเฮียสิงห์ท่าเร่ตัวจำลุเมียสิบยาวติดโจเซียมลูบ่าวเนาะตากูเลยเรปวลาลูเชนเนาะมองจ้าจีลงเลยเทวีบามะทีเนียมาขันยูยูลิซาเจเนตูอาทันยันเนตโตมานางาผิวยองสิสิกลีโลเจเนตัวจามโลโนซีเนมองโอหลบไปบาร์เรนาวซงซาเรคาจาลูชินนัมยูซาลูยองเลนนะทับิโยเปียบยาบิตัวบาเมมิมิโรเอม่ามองจาซีโกเนาะทันยันเนซาเรลูดีผิวยองใจเดลูนัมยูกวนิลูชินดานิลันลิตคูเปียบยาบิบาเมดีมองจาซีผิวยองเลโกประกันลีเดเทไลเมท่านยันเนี่ยสามารถใจเด็ดดูเรื่อยท่านยันยี่ที่นั่นจุฬาลาลีโก้ตูเรโก้เทวีบาเมถ้ามวยไล่ลูเชนท่านยันยี่ยูยูลีเน่มูจ้าจิตากุลียาบาบีทีเดียวมาองค์ที่เบลีชิบิเทซาร่าใจเด็ดสูลูเชนเนาะองค์ที่เบลีชิบิโยเทนัยมาเร่นางงาองค์ที่เบดีทูเดเลมาบาเลใจดามูลูเทซาบิโรมาปิอาโรบ่าวเนาะแล้วทุกคนเลียร์วะเนาะผิวยังเลียบအဲ့ဒီအဖြူအောင်လေးတွင်နန်းခုနခုလာတဲ့မုံကြစီတာကူရဲကိုနိုးစိမ့်လေးပေါက်ပေးပါတယ်။ဒါလေးကိုမွေးလိုက်ရင်တော့ဖြူဖြူပွေးပွေးလေးနဲ့ဒီရောင်စုံလေးနဲ့ချစ်ဖို့ကောင်းတဲ့မုံကြစီတာကူကြိုလေးရပါပြီ။အရင်လည်းရတာရှိပါတယ်။နားရဲ့ဗီဒီယိုလေးကိုကြည့်ရင်နားရဲ့ channel လေးကို subscribe လုပ်ခဲ့ပြီးအားပေးနိုင်ပါတယ်ရှင်။ Bye bye